like Emmymade. Mingla chito ye boye page like ani video just like by. Dine video le aro di nangan ja mai Emmymade so re tu lo pya tha re di boba along le po no tu a di bhavati ye ma the along le ro tong pyu pi yo di brown sugar milk ko boy tu lo the time po no dine san lo ji chin ma re ke da so lo shin no boy ro sa like ja ya aw pathama song boy ro di 60 gram po no di ye ko the ba me ပြီးလို့ရှိရင်ဒီ45 gram တကြားကိုထည့်ပါမယ်။ကိုတို့ဒါထည့်ပြီးပြီဆိုလို့ရှိရင်ပေါ့နော်။မီးကိုစဖွင့်ပါမယ်။အလေးကိုပေါ့နော်။အရေပျော်တဲ့အထိကိုတို့ဟိုဟာအရင်တည်မယ်ပေါ့နော်။တကြားလေးအရေဖြစ်သွားတဲ့အချိန်ထိပေါ့နော်။တခြားလေးရေကုန်အရေးပြောသွားပြီပေါ့နော်ဒီလိုမျိုးအရေးပြောတဲ့အချိန်မှာဒီဆက်လေးကိုခဏပိတ်လိုက်ပါမယ်ပြီးလို့ရှိရင်တော့ဒီဆက်လေးကိုပိတ်ပြီးဆိုလို့ရှိရင်တော့ဘိုးတို့ဒီတာကူမုံပေါ့နော်တာကူမုံတစ်စုံကိုထည့်လိုက်ပါမယ်ထည့်ပြီးရင်ဒါလေးကိုရောမယ်ပေါ့နော်ဒီနေရာလေးမှာအိုးနဲ့လှုပ်ဖို့ပြောချင်ပါတယ်ပေါ့နော်အိုးနဲ့လှုပ်မှာပိုးကြီးဦးနာတော့ဖြစ်နေတဲ့အဖက်လေးမဖြစ်မှာဖြစ်ပါတယ်မီးပြန်ဖွင့်ပြီးတော့ပြည့်နေအောင်ချူပါဒီလိုပြပြလေးဖြစ်သွားလို့ရှိရင်တော့ဒီတာကူမုံလေးကိုစထည့်ပါမယ်နော်တာကူမုံလေးကိုအဲ့လိုမျိုးနေရင်းနေရနေပြီးတော့ဒိုလေးတစ်ခုရရှိလာမှာဖြစ်ပါတယ်ဒါလေးကိုပူအမုံထည့်ရနေသွားလားမသိဒီအပေါ်မှာအရင်ဆုံးဒီတာကူမုံလေးနည်းနည်းဖြူလိုက်မယ်နော်ကူမုံလေးလည်းပြန်ပြီးတော့လုပ်မယ်ပေါ့နော်ကြည့်လိုက်Emmymadeဟိုကနေတူရပါအောင် slime နဲ့ပိုးလို့ပြတာအကေမရှိဘူးဆိုလို့ရှိရင်သူ့ရဲ့ဗီဒီယိုလေးကိုကြည့်လို့ရပါတယ်ပြီးလို့ရှိရင်ဒါလေးနဲ့ပေါ့နော်ဒီလိုမျိုးတီးလေးထိုက်ပြီးပေးပါမယ်ခုဒါလေးကူလုံးပေးဖို့ပိုးရီတမလေးကိုခေါ်ထားတယ်သူအမတေးလေးလုံးဝမှာကြီးနေဆိုလက်လေးနဲ့ဖဲလိုက်သေးလားဒီမှာလာပြီးဟိုင်းပြောလားကူလုံးပေးနေရပါလို့ကူလုံးပေးနေရပါဒီလုံးလုံးလေးရလို့ရှိရင်ရပါပြီနော်ပြီးရင်သူတို့ကိုအဲ့လိုမျိုးရေးဆူဆူမှာမိနစ်20ပြုတ်ပေးပါအခုလိုပြုတ်နေတဲ့အချိန်မှာပေါ့နော်အရင်ဆုံးသူတို့လေးအချင်းချင်းကပ်မှာဆိုလို့စုံလေးနဲ့ဟိုမွေပေးဖို့เนาะပြီးတော့သူတို့လေးအပေါ်တက်လာပြီဆိုလို့ရှင်တော့အုပ်ဆောင်လေးအုပ်ပြီးလို့ရှင်မိနစ်20ဆောင်ရပြီเนาะဖြုတ်ပြီးမိနစ်20ပြည့်သွားရင်ဒီရိုးထဲမှာပဲမိနစ်10ထပ်ထားပေးပါเนาะအခုပိုးတို့မိနစ်20ပြည့်သွားပြီပေါ့เนาะအဲ့တော့ပိုးတို့ဒီစကားလေးကိုပြောင်းထည့်တော့မယ်ပြုတ်တာမိနစ်20ပြီးလို့ရှိရင်ပြုတ်ပြီးတော့ထားတာမိနစ်20ပေါ့နော်အခုပိုးတို့အခုဒီတကြားလေးကိုပေါ့နော်ပိုးတို့အရင်ဆုံးအပူခံလိုက်မယ်ပေါ့နော်ပိုးတို့ဒီတကြားလေးပူလာလို့ရှိရင်ဒီနာတော့စစ်ထားတဲ့ဒီဟာလေးကိုထည့်မယ်ပေါ့နော်အခုတကြားပူအောင်ခဏနည်းနည်းစောင့်လိုက်အောင်မယ်တကြားလေးပူလာလို့ရှိရင်နာတော့လောက်ထားတဲ့ဒီပူပါလေးကိုထည့်လိုက်ပါမယ်ပိုးရဲ့ဒီနေရာမှာတကြားလေးကိုပို့ထည့်ထားရပေါ့နော်ဘာဖြစ်လို့လဲဆိုတော့ကလေးရှိတယ်ချိုလေးဖြစ်စေချင်တာလေအဲ့တော့တကြားလေးကိုထည့်လိုက်တယ်မိုင်းလောက်ပြတာပို့ပြီးတော့ရှင်းတယ်လို့ပြောမှာပေါ့နော်ပိုးရသူပြောတဲ့အတိုင်းလိုက်လုပ်ကြည့်ရဆိုတော့နည်းနည်းအခက်ခဲတော့ရှိတယ်သူကဒါဆိုပိုးတို့မီးလျှော့လိုက်တော့မယ်
ဆိုတာနည်းနည်းတော့များသွားတယ်လို့ပဲပြီးတော့တရားကိုပူထည့်ထားရပေါ့နော်တိုင်းဘေးကိုဒီလိုလေးချစ်စရာလေးနည်းနည်းလုံးလေးထည့်လိုက်တာဒါဒီလိုရှင်ပိုးရိုးဟိုပါပေါ့နော်ရေခဲထည့်ပါမယ်နောက်ဆုံးကနောင်တို့ထည့်ပါမယ်လောက်ရယူနဲ့တော့ရပေါ့နော်ဘယ်မြည်ကြည့်အောင်ဒီရမ်းချုံအလုံးလေးရနည်းနည်းဟိုစိုင်းနေရဟာတော်တော်နည်းနည်းလေးမှာရယ်ဒါပေမဲ့ဤလေရကောင်းတယ်သူလုပ်ပြရပိုးဒီမှာလေးကို copy မိခိုင်းလိုက်အောင်မယ်လုံးနေရောလုံးလေးကကြည့်အောင်ကောင်းလားဟုတ်တယ်အလုံးလေးရောလုံးလေးကချွတ်အရန်ချွတ်ကောင်းတယ်ကြိုက်လားဟုတ်တယ်လို့ရှိရင်ဒီဗီဒီယိုလေးကိုဒီနေရာမှာပဲဆုံးသက်ချင်ပါတယ်တတာ